အားလုံးပဲမင်္ဂလာပါအခုဒီဗီဒီယိုမှာတော့ Olympic တေချာမှာမေးလေးရှိတဲ့ပုံစံတစ်မျိုးကိုတွေ့ပြသွားမှာဖြစ်ပါတယ်။ပေးချက်ကတော့တစ်ခုပဲရှိပါတယ် x³ plus 1 x³ equal to 18ကိုပေးထားပါတယ်။ရှားမှာကတော့ x plus 1 x ရဲ့တန်ဖိုးကိုရှားမှာပဲဖြစ်ပါတယ်။မတိကိန်းတွေကိုရှင်းတဲ့အခါမှာဆိုရင်တစ်ထပ်ကိန်းကစပြီးတော့ရှင်းတာပို့ပြီးတော့လွယ်ပါတယ် x plus 1 x ကစပြီးတော့ရှင်းပါမယ်။ဒါကိုပေးချက်နဲ့ပုံစံလိုဖြစ်အောင်လို့သုံးသပ်တင်လိုက်ပါမယ်။ x plus 1 x the whole power 3 equal to ရှေ့ကိန်း3ထပ်က x³ plus 3 into ရှေ့ကိန်း2ထပ်နောက်ကိန်းမြောက်လက်ကကြတော့ 3 x square into 1 x 3 into ရှေ့ကိန်းနဲ့နောက်ကိန်း2ထပ်ဆိုတဲ့အတွက်ကြောင့်မလို့ plus 3 into x into 1 x square ပြီးရင်နောက်ကိန်း2ထပ်ဆိုတဲ့အတွက်ကြောင့်မလို့1 x³ ရပါတယ်။ဒါကိုဆက်ပြီးတော့ရှင်းလိုက်မယ်ဆိုရင် x³ plus x တစ်ထပ်ကြည့်တယ်ဆိုတဲ့အတွက်ကြောင့်မလို့ 3x ရပါတယ် 3x into 1 x square ဆိုရင်လည်း x တစ်ထပ်ကြည့်ပြီးပိုင်းကြည့်မှာတစ်ထပ်ကျန်တဲ့အတွက်ကြောင့်မလို့ plus 3x ဆိုပြီးတော့ကျန်ပါတယ်နောက်ဆုံးမှာ plus 1x ဆိုပြီးတော့ကျန်ပါတယ်ပြီးကြတဲ့စင်တူလေးဖြစ်အောင်လို့ 1x³ ကိုရှေ့ကိုရွှေ့လိုက်ပါမယ် x³ plus 1x³ ဆိုတာက18နဲ့တူပါတယ် 3x plus x.3 မှာ3ကိုပုံထုတ်လို့ရပါတယ်ဒါကြောင့်မလို့လက်သေးကွင်းထဲမှာ x plus 1x ဆိုပြီးတော့ကျန်ပါတယ် x plus 1x တဟိုးကြီးကိုရှင်းတဲ့အခါမှာဆိုရင်18 plus 3 into x plus 1x ဆိုပြီးတော့ရပါတယ်ဒီပုံစံကိုကြည့်ရတာနည်းနည်းရှုပ်ထွေးပါတယ် y equal to x plus 1x ဆိုပြီးတော့ထားလိုက်တယ်ဆိုရင်တော့ y cube equal to 18 plus 3y ဆိုပြီးတော့ရပါတယ်ခုန equation မှာရှိတဲ့x plus 1x ဆိုတဲ့နေရာတိုင်းကို y ဆိုတဲ့တန်ဖိုးအစားသွင်းလိုက်တာပါ18နဲ့ 3y ကို equation ရဲ့ဘက်ဘက်အချမ်းကိုရွှေ့လိုက်တဲ့အခါကျရင် y cube minus 3y minus 18 equal to 0ဆိုပြီးတော့ရပါတယ် f of y equal to y cube minus 3y minus 18ဆိုပြီးတော့ထားလိုက်ပါမယ်ဒီအဆင့်မှာဆိုရင်တော့အသုံးထပ်ပါတဲ့မတိကိန်းရဲ့စာခွဲကိန်းကိုရှာမှာပဲဖြစ်ပါတယ်ဒါကြောင့်မလို့အကျွင်းတုံညာဖြစ်တဲ့ဟာကိုလိုက်ပြီးတော့ရှာကြည့်ပါတယ် f of 3ဆိုပြီးတော့အစားသွင်းကြည့်တဲ့အခါကျရင် y cube ဆိုတဲ့အတွက်ကြောင့်မလို့ 3 cube minus 3 into 3 minus 18ပါ3 3တက်က27 minus 9 minus 18 equal to 0ဖြစ်ပါတယ် f of 3က0ဖြစ်တဲ့အတွက်ကြောင့်မလို့ y minus 3က y cube minus 3y minus 18ရဲ့စာခွဲကိန်းပဲဖြစ်ပါတယ်နောက်တစ်ဆင့်မှာဆိုရင်တော့ y cube minus 3y minus 18ကို y minus 3နဲ့စားပါမယ်ရှေ့ဆုံးကိန်းက y cube ဖြစ်အောင်လို့ y square နဲ့မြောက်ပါတယ် y minus 3နဲ့ y square နဲ့မြောက်တဲ့အခါကျတော့ y cube minus 3y square ဆိုပြီးတော့ရပါတယ်နှုတ်လိုက်တဲ့အခါမှာ y cube ခြေပါတယ် minus 3y square ကလက္ခဏာပြောင်းပြီးတော့ plus 3y square နောက်မှာ minus 3y ဆိုပြီးတော့ရပါတယ်ရှေ့ကိန်းကို 3y square ရအောင်လို့ကျွန်တော်တို့ 3y နဲ့မြောက်ပါတယ် y minus 3ကို 3y နဲ့မြောက်တဲ့အခါမှာဆိုရင် 3y square minus 9y ဆိုပြီးတော့ရပါတယ်ဒါကိုလည်းနှုတ်လိုက်တဲ့အခါမှာ 3y square ကြည့်ပါတယ် minus 9y ကနှုတ်တဲ့အခါမှာ plus 9y ဖြစ်တဲ့အတွက်ကြောင့်မလို့ 6y ကျန်ပါတယ်ကျန်ခဲ့တဲ့ minus 18ကိုဆက်ပြီးတော့ရေးပါတယ်ရှေ့ကိန်း 6y ဖြစ်အောင်လို့ကျွန်တော်တို့ plus 6နဲ့မြောက်ပါတယ်ဒါကြောင့်မလို့ 6y minus 18ရပါတယ်နှုတ်လိုက်တဲ့အခါကျရင် 6y ရော18ရောကြည့်ပါတယ်ဒါကြောင့်မလို့အကျွင်းရ3ညရပါတယ် y minus 3y minus 18ကိုစာခွဲရင်းခွဲတဲ့အခါမှာဆိုရင် y minus 3တကွင်း y square plus 3y plus 6တကွင်းဆိုပြီးတော့ရပါတယ် equals to 0ပါလက်သေးကွင်းတစ်ခုမြောက်လက်က0ဖြစ်တော့ကြောင့်မလို့လက်သေးကွင်းတစ်ခုစီကလည်း0နဲ့ညီပါတယ် y minus 3 equal to 0 or y square plus 3y plus 6 equal to 0ဖြစ်ပါတယ် y equal to x plus 1x ဆိုပြီးတော့ထားခဲ့ပါတယ် y ကိုစာခွဲခွဲတဲ့အခါမှာဆိုရင်နှစ်ပိုင်းရပါတယ် y minus 3 equal to 0နဲ့ y square plus 3y plus 6 equal to 0ဆိုပြီးတော့ရပါတယ်ဒါကိုပဲကျွန်တော်တို့ဆက်ပြီးတော့ရှင်းစရာလိုပါတယ် y minus 3က0ဖြစ်တော့အတွက်ကြောင့်မလို့ y equal to 3ရပါတယ် y square plus 3y plus 6 equal to 0ကိုဆက်ရှင်းဖို့ဆိုရင်တော့ quadratic formula ကိုသုံးပါမယ် y equal to minus v plus or minus square root of b square minus 4ac by 2a ကိုသုံးပါမယ် y က real number ဟုတ်မဟုတ်ကိုစစ်ဆေးဖို့အတွက်သုံးပါတယ် quadratic equation မှာပါတဲ့ a ဆိုတာက y square ရှိမှရှိတဲ့မျက်ပုံရင်းပဲဖြစ်ပါတယ် 1 ဖြစ်ပါတယ် b ဆိုတာက y ရဲ့မျက်ပုံရင်းမှာ 3 ဖြစ်ပါတယ် c ဆိုတာက constant မှာ 6 ဖြစ်ပါတယ် b square minus 4ac မှာ y ရဲ့တန်ဖိုးက real number ဟုတ်မဟုတ်ကို b square minus 4ac က negative number ဟုတ်မဟုတ်နဲ့ကြည့်လို့ရပါတယ် b square minus 4ac ကိုရှင်းကြည့်ပါတယ် b square ဆိုတော့3နှစ်ထပ်
minus 4 into a က1 c က6ဆက်ပြီးတော့ရှင်းတဲ့အခါမှာ3နှစ်ထပ်က9 4 6 4 24ဆက်ရှင်းလိုက်တော့ minus 15 ရပါတယ်ဒါကြောင့် b square minus 4ac ဆိုတာက3ညထပ်ငယ်ပါတယ် b square minus 4ac ရဲ့တန်ဖိုးအစားသွင်းမယ်ဆိုရင်ဒီ square root ထဲမှာ minus 15 ဆိုပြီးတော့ရပါတယ် square root of minus 15 ကိုဆက်ပြီးတော့ရှင်းလို့မရပါဘူးဒါကြောင့်မလို့ y က real number မဟုတ်ပါဘူးဒါကြောင့်မလို့ y square plus 3y plus 6မှာအဖြေမရှိပါဘူးနောက်ဆုံးမှာ y ကတစ်ခုပဲကျန်ပါတယ် y ရဲ့တန်ဖိုးက3ဖြစ်ပါတယ် y ဆိုတဲ့ဟာကို x+1 by x လို့ယူဆတဲ့အတွက်ကြောင့်မလို့ x+1 by x equal to 3ရပါတယ်ဒါကတော့မိကုံရဲ့အဖြေပဲဖြစ်ပါတယ်အဆုံးထိကျေးဇူးပေးတဲ့အတွက်ကြောင့်မလို့ကျေးဇူးတင်ပါတယ်